မန်ချက်စတာစီးတီးအသင်းကိုအဝေးခွင့်မှာ6-9ပြန်ရှုံးနေပြီးနောက်10ရက်အကြာမှာပဲ FA ဗလာပြိုင်ပွဲမှာမန်ချက်စတာယူနိုက်တက်အသင်းကိုထပ်မံရှုံးနေခဲ့ပြီးပြိုင်ပွဲကထွက်ခွာသွားခဲ့ရလို့ Chelsea အသင်းရဲ့နီးပြဆာရီရဲ့ Stamford Bridge ကနီးပြနေရာဟာလှုပ်ခတ်လာပြီးဖြစ်ပါတယ်အသင်းပိုင်ရှင်အိဗရာဟီမိုဗစ်ဟာချဲစီအသင်းကိုဝယ်ယူပြီးနောက်အသင်းအတွက်စူပလာတွေဘလောက်ပဲရယူပေးခဲ့တဲ့နီးပြဖြစ်ပါစေအသင်းရဲ့ရလတ်မကောင်းတဲ့အချိန်မှာထုတ်ပယ်ပြစ်ဖို့ဝင်မလေးတဲ့နီးပြတအူဖြစ်ပါတယ်။ဒါကြောင့်ချဲစီအသင်းရလတ်တွေစက်တိုက်ဆိုးဝါးနေတဲ့အချိန်မှာစာရီထုတ်ပယ်ခံရမယ်ဆိုရင်ဒါတွေကအထူးဆန်းတဲ့ကိစ္စတော့မဟုတ်ပါဘူး။ဒါကြောင့်ဒီတစ်ပတ်မြမပလက်ဖောင်းရဲ့အားကစားကဏ္ဍမှာချဲစီအသင်းကိုအိဗရာဟီမိုဗစ်ဝယ်ယူပြီးနောက်ခံခဲ့တဲ့နီးပြ15ဦးတည်းကအသင်းအတွက်အောင်မြင်မှုတွေဆောင်ကျင်းပေးနိုင်ခဲ့ပေမဲ့အသင်းရဲ့ရလဒ်မကောင်းတဲ့အချိန်မှာထုတ်ပတ်ခံရတဲ့နီးပြ၅ဦးအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီမက်ဒီယို2012ခုနှစ်နီးပြဘိုအက်ရှ်လက်ထက်မှာချဲစီအသင်းဟာရလဒ်တွေစိုးဝါးနေပြီးပြင်ရင်းလီမှာလည်းအဆင့်၄နေရာပြင်ပကိုရောက်ရှိနေပါတယ်အဲ့ဒီအချိန်မှာအသင်းရဲ့ဘောအဖွဲ့ဟာဘိုအက်ရှ်ကိုနီးပြရာလိုမှာထုတ်ပယ်ပြီးလက်ထောက်နီးပြဒီမက်ဒီယိုကိုယာယီနီးပြအဖြစ်ခန့်အပ်ခဲ့ပါတယ်။ဒီမက်ဒီယိုဟာချဲစီအသင်းကိုယာတီကိုမှ FA ဖလားနဲ့အသင်းရဲ့သမိုင်းတလျှောက်ပထမဆုံးအကြိမ် UEFA Champions League ဖလားကိုယာယူပေးနိုင်ခဲ့ပါတယ်။အဲဒါကြောင့်ချဲစီအသင်းဟာယာတီကိုမှပဲဒီမက်ဒီယိုကိုအမြဲတမ်းနီးပြအဖြစ်ခန့်အပ်ခဲ့ပါတယ်။ဒါပေမဲ့လည်း2012နိုဝင်ဘာလအရောက်မှာ Champions League အုပ်စုအဆင့်မှာလည်းရလဒ်တွေဇက်တိုက်ဆိုးဝါးနေပြီး Premier League မှာလည်း Manchester United အသင်းကိုရှုံးနေခဲ့တာကြောင့်ဒီမက်ဒီယိုရဲ့ချဲစီအသင်းအနာဂတ်ဟာလှုပ်ခတ်လာပါတယ်2012နိုဝင်ဘာ21ရက်နေ့မှာချန်ပီယံလိအုပ်စုအဆင့်ကတက်ရောက်ရေးအတွက်အဆုံးဖြတ်ပွဲစဉ်ဖြစ်တဲ့ဂျူမနက်အသင်းနဲ့အဝေးခွင့်ပွဲစဉ်မှာ3-0ပြတ်ရှုံးနေခဲ့ပြီးနောက်ဒီမက်ဒီယိုကိုချဲစီနီးပြရာထူးမှထုတ်ပယ်ခဲ့ပါတယ်ယာဖေးဘီနီဒက်ချဲစီအသင်းဟာဒီမက်ဒီယိုကိုထုတ်ပယ်လိုက်ပြီးနောက်အင်တာမီလန်အသင်းရဲ့နီးပြဟောင်းယာဖေးဘီနီဒက်ကိုနီးပြအဖြစ်ခန့်အပ်ခဲ့ပါတယ်။ဘီနီဒက်အသင်းကိုရောက်တဲ့အချိန်မှာချဲစီအသင်းဟာချန်ပီယံလိမှာနောက်တစ်ဆင့်တက်ဖို့အခွင့်အရေးနဲ့ပါနေတဲ့အချိန်ဖြစ်သလိုပရီးမီးယားလိမှာလည်းအဆင့်၄ပြင်ပကိုရောက်ရှိနေတာပါ။ဘီနီဒက်ဟာချဲစီနီးပြအဖွင့်မှာဖူဟန်အသင်းကိုဂိုးမရှိသေးကြခဲ့သလိုဝမ်ဟမ်အသင်းကိုလည်း3-2နဲ့ရှုံးနေခဲ့ပါတယ်။ဘီနီဒာချဲစီနီးပြပွားပထမဆုံးနိုင်ပွဲကိုချန်ပီယံလိအုပ်စုနောက်ဆုံးပွဲစဉ်မှာရရှိခဲ့ပေမဲ့ချဲစီအသင်းကတော့အုပ်စုအဆင့်ကတက်ရောက်နိုင်ခြင်းမရှိဘဲယူရိုပါလိ32သင်းရှုံးထွက်အဆင့်ကိုသာရောက်ရှိသွားပါတယ်။ယာဖေးဘီနီဒာချဲစီအသင်းရဲ့လက်ကျန်ပွဲ48ပွဲမှာ28ပွဲနဲ့10ပွဲတည်း10ပွဲရှုံးရလနဲ့ယူရိုပါလိဖလားရယူနိုင်ခဲ့သလိုပရီးမီးယားလိမှာလည်းအဆင့်3နေရာတင်ကျအောင်ဆွမ်းဆောင်နိုင်ခဲ့ပေမဲ့ယာတီကုံမှာတော့2ဦးသဘောတူလမ်းခွဲခဲ့ပါတယ်။ကာလိုအန်ဆန်လော်တီ2008-2009ဘောလုံးရာသီကိုမှဂွန်ဒစ်ကိုနီးပြရာထူးမှထုတ်ပယ်လိုက်ပြီးနောက်ချဲစီအသင်းဟာအန်ဆန်လော်တီကိုနီးပြအဖြစ်ခန့်အပ်ခဲ့ပါတယ်။အန်ဆန်လော်တီဟာချဲစီအသင်းကိုစတင်ကင်တွယ်တွယ်ခြင်းမှာပဲကွန်မြူနတီတိုင်းပြိုင်ပွဲမှာဟူစီတီအသင်းကိုအနိုင်ရပြီးချဲစီနီးပြဘွားအခွင့်လာခဲ့ပါတယ်။အန်ဆန်လော်တီဟာအဲ့ဒီရာသီချန်ပီယံလိရှုံးထွက်အဆင့်မှာချဲစီနီးပြအောင်မော်ရီယိုကင်တွယ်နေတဲ့အင်တာမီလန်အသင်းနဲ့တွေ့ဆုံခဲ့ပြီးအဝေးကိုစီးမြင်ရချန်ပီယံလိမှာနှုတ်ဆက်ခဲ့ရပါတယ်။ယာဒီကုံမှာဒုတိယနေရာကမန်ချက်စတာယူနိုက်တက်အသင်းကိုတမတ်အတာနဲ့ချဲစီအသင်းအတွက်ပရီးမီးယားလိအမှတ်ပေးပလာရယူပေးနိုင်ခဲ့ပြီးအဲ့ဒီယာဒီမှာတိုက်စစ်ကလည်းစံချိန်တင်103ဂိုးသွင်းယူနိုင်ခဲ့ပါတယ်။ဒါ့ပြင် FA ပလာဘိုလူပွဲမှာလည်းပိုးမောက်အသင်းကိုအနိုင်ရခဲ့ပြီးချဲစီအသင်းကို Travel Champion ဖြစ်စေခဲ့ပါတယ်။နောက်ယာဒီအစမှာအဖွင့်ပွဲတွေမှာရလဒ်တွေဇက်တိုက်ကောင်းမွန်ခဲ့ပေမဲ့နိုဝင်ဘာအကုန်မှာတော့ဥဆောင်သူ United အသင်းနဲ့ဆယ်မက်ထိကွာဟသွားခဲ့ပြီးနောက်အန်ဆန်လော်တီရဲ့ချဲစီနီးပြဘွားဟာလည်းလှုပ်ခတ်လာပါတယ်။ချန်ပီယံလိဂ်ကွာတာဖိုင်နယ်အဆင့်မှာလည်း United အသင်းကိုအဝေးကိုစီးမင်းနဲ့ရှုံးနေခဲ့သလိုလီးပြိုင်ပွဲမှာလည်း United အသင်းနဲ့15မက်ထိကွာဟသွားခဲ့ပါတယ်။ Premier League နောက်ဆုံးပွဲစဉ်နှစ်ပွဲမှာ Manchester United အသင်းနဲ့ Everton အသင်းကိုရှုံးနေပြီးနောက်ချဲစီအသင်းဟာအန်ဆန်လော်တီကိုရော်ဂျင်းမွေပေါင်6တန်းပေးကနီးပြရာထူးမှာထုတ်ပယ်ခဲ့ပါတယ်။အန်ဆန်လော်တီဟာချဲစီအသင်းကို Premier League ဘလား FA ဘလားတွေရယူပေးနိုင်ခဲ့သလို Premier League သမိုင်းတစ်လျှောက်စာအဲလက်စ်ဖာဂူဆန်နဲ့မော်ရီယိုပြီးရင်နိုင်ပွဲရာခိုင်နှုန်းအများဆုံးနီးပြတအူဖြစ်ပေမဲ့အသင်းရဲ့ရလဒ်တွေစိုးဝါးနေတဲ့အချိန်မှာတော့နီးပြရာထူးမှာထုတ်ပယ်ခံရပါတယ်။ Antonio Conte ချဲစီအသင်းဟာ2016ရာသီကုန်မှာရလဒ်တွေစိုးဝါးနေတဲ့ဂွင်းတွေကိုထုတ်ပယ်လိုက်ပြီးနောက်ဂျူဝင်းနဲ့နီးပြဟောင်းအန်တိုနီယိုကွန်တီကို3-0စာချုပ်နဲ့နီးပြအဖြစ်ခန့်အပ်ခဲ့ပါတယ်။ကွန်တီရဲ့ချဲစီနီးပြအပွားဟာလှပခဲ့ပြီး73ပွဲဆက်9ပွဲဆက်ခဲ့တဲ့အထိအောင်မြင်ခဲ့ပါတယ်။ကွန်တီဟာ2019ဇန်နဝါရီလမှာပ
ရီးမားလိဂ်ကချင်းမြင့်တဲ့ဒီဇင်ဘာလအတွက်အကောင်းဆုံးနှီးပြစုရရှိပြီးနောက်ပရီးမားလိဂ်သမိုင်းတစ်လျှောက်တလတာအကောင်းဆုံးနှီးပြစုကို3လဆက်တိုက်ရရှိတဲ့နှီးပြအဖြစ်ပထမဆုံးအကြိမ်မှတ်တမ်းဝင်ခဲ့ပါတယ်2019မေလ12ရက်နေ့မှာရဘရွန်အသင်းကိုဘန်ရှူဝါရီရဲ့နောက်ကျဂိုးနဲ့အနိုင်ရပြီးနောက်ကွန်ဒီယာလက်ကျန်နှစ်ပွဲအလိုမှာပဲချဲဆီအသင်းကိုပရီးမီးယားလိဂ်ချန်ပီယံဖြစ်စေခဲ့ပါတယ်။ကွန်ဒီယာနောက်ရသည်မှာချဲဆီအသင်းကို FA ဖလားရယူပေးနိုင်ခဲ့ပေမဲ့ပရီးမီးယားလိဂ်မှာအဆင့်9နေရာရရှိခဲ့တာကြောင့်ချန်ပီယံလိဂ်ဝင်ခွင့်နဲ့လွဲချော်ခဲ့ရပါတယ်။ကွန်ဒီယာအသင်းရဲ့အဓိကကစားသမားတွေဖြစ်တဲ့ဟာဇက်၊ဝီလျံတို့နဲ့ပြဿနာတွေတက်ခဲ့ပြီးအသင်းရဲ့ရလဒ်တွေအားလည်းဆိုးဝါးခဲ့တာကြောင့်2018ဇူလိုင်လ13ရက်နေ့မှာတော့ချဲဆီနီးပြရာထူးမှထုတ်ပယ်ခံခဲ့ရပါတယ်။ဟိုစေမော်ရင်ဟိုချက်စီအကြောင်းပြောမယ်ဆိုရင်မော်ရင်ဟိုကမပါမဖြစ်ပါချက်စီအသင်းကိုအသင်းရဲ့တမိုင်းတစ်လျှောက်ပထမဆုံးပရီးမီးယားလိဂ်ချန်ပီယံဖြစ်စေခဲ့သူချက်စီအသင်းအတွက်ပရီးမီးယားလိဂ်ဖလား3လုံးအထိရယူပေးခဲ့သူစရဲဂုံဘုတ်တွေနဲ့ပြည့်နေတဲ့သူတူပါအေဗရာဟီမိုဗစ်ဟာ2004ခုနှစ်မှာပေါ်တိုအသင်းကိုစာချုပ်ဖြတ်သိမ်းရေးယူရို 1.8 တန်းပေးရောပြီးမော်ရင်ဟိုကိုချက်စီအသင်းထံအရောက်ခေါ်ယူခဲ့တာပါချဲစီတင်းကိုရောက်ရောက်ချင်းကိုကို special one လို့အမည်တက်ခဲ့တာကြောင့်မီဒီယာတွေကမော်ရင်ဟိုတယောက် holy တကြောကြောဖြစ်သွားပါသေးတယ်။ချဲစီတင်းကိုစရောက်တဲ့နှစ်မှာနှစ်ပေါင်း90အတွင်းပထမဆုံးအမှတ်ပေးပလောက်ကိုရယူပေးနိုင်ခဲ့ပြီးအဲ့ဒီနှစ်မှာပဲတိုက်စစ်ကစံချိန်တင်သွင်းကို95ကိုသွင်းယူနိုင်ခဲ့တယ်လို့ခန်စစ်ကလည်း95ကိုသာခွင့်ပြုပေးခဲ့ရပါတယ်။နောက်ရဒီမှာလဲ Premier League ပလောက်ကိုဆက်လက်ရယူပေးနိုင်ခဲ့ပြီးချဲစီအသင်းကိုနှစ်နှစ်ဆက် Premier League Champion ဖြစ်စေခဲ့ပါတယ်။စာချုပ်တက်တန်းနောက်ဆုံးနှစ်ဖြစ်တဲ့2009-2008ဘောလုံးရာသီအဖွင့်ပွဲမှာဘာမင်ဂမ်အသင်းကိုအိမ်ဝင်းမှာအနိုင်ရပြီးနောက်အိမ်ဝင်း64ပွဲဆက်ရှုံးဝဲမရှိစံချိန်ကိုရရှိခဲ့ပါတယ်။ဒါပေမဲ့လည်းအက်စတွန်ဗီလာအသင်းကိုရှုံးနေခဲ့ပြီးဘလက်ဘန်အသင်းကိုလည်းအိမ်ဝင်းမှာတည်ရကျခဲ့တယ်လို့ချန်ပီယံလိအုပ်စုအဖွင့်ပွဲစဉ်မှာလည်းရိုစင်ဘော့အသင်းကိုတည်ရကျခဲ့ပါတယ်။အဲဒီနောက်ပိုင်းမှာချဲစီအသင်းဘိုးဖွဲနဲ့မော်ရီယိုကြားပြဿနာတွေတက်ခဲ့ပြီးအသင်းရဲ့ရလဒ်ပိုင်းကလည်းဆိုးဝါးနေခဲ့တာကြောင့်2009စက်တင်ဘာလမှာနှစ်ဦးသဘောတူလမ်းခွဲခဲ့ပါတယ်။ဒါပေမဲ့2013-2014ဘောလုံးရာသီမှာတော့မော်ရင်ဟိုဟာချက်စီအသင်းကိုတကြောပြန်လဲကင်တွယ်ခဲ့ပြီးအသင်းကိုနောက်တစ်ချိန်အောင်မြင်မှုတွေစောင့်ကြည့်ပေးနိုင်ခဲ့ပါတယ်။အသင်းကိုစတင်ရောက်ရှိတဲ့နှစ်မှာချန်ပီယံဖြစ်တဲ့မန်ချက်စတာစီးတီးအသင်းရဲ့နောက်၄မှတ်အကွာနဲ့အဆင့်၄နေရာရောက်အောင်ဆွမ်းဆောင်ပေးနိုင်ခဲ့ပြီးချန်ပီယံလိမှာလည်းဆီမီဖိုင်နယ်အဆင့်ထိချက်စီအသင်းကိုပို့ဆောင်ပေးနိုင်ခဲ့ပါတယ်။2014-2015ဘောလုံးရာသီမှာချက်စီအသင်းနဲ့၄ချိန်မြောက်ပရီးမီးယားလိဂ်ဖလားရယူပေးနိုင်ခဲ့ပေမဲ့လည်းခန်းစစ်အသားပေးကစားပုံကြောင့်ဝေဖန်ခံခဲ့ရပါတယ်။2015-2016ဘောလုံးရာသီမှာတော့ Stamford Bridge မှာ2019အထိဆက်ရှိနေမဲ့၄နှစ်စာချုပ်ရှိတက်တန်းမှာလက်မှတ်ရေးထိုးခဲ့ပါတယ်။ဒါပေမဲ့လည်းအသင်းရဲ့အဓိကကစားသမားတွေကမော်ရီဝဲခန်းစစ်အသားပေးကစားကွက်အောက်မှာကစားပေးခြင်းစိတ်မရှိပဲယော်ရီယော်ရဲ့နိုင်လာတာကြောင့်ပထမဆုံး Premier League 12ပွဲမှာ17မှတ်သာရရှိခဲ့ပါတယ်။အသင်းရဲ့အဝင်လဲကမ်းတဲ့ပြဿနာတွေနဲ့အသင်းရဲ့ကြက်ခိုင်ရေးနီးပြအခြားနီးပြတွေနဲ့ပြဿနာတွေတက်ခဲ့တာကြောင့်မော်ရီဟွာ2015ဒီဇင်ဘာလအရောက်မှာတော့ရာထူးမှထုတ်ပယ်ခံခဲ့ရပါတယ်။မော်ရီယိုရာထူးမှထုတ်ပယ်ခံရတဲ့အချိန်မှာချဲစီသင်းဟာပရီးမီးယားလိဂ်ပွဲစဉ်15အပြီး6ပွဲထိရှုံးနေခဲ့ပြီးရာသီအကုန်မှာတော့ချန်ပီယံလိဂ်ဝင်ခွင့်နဲ့လွဲချိုခဲ့ပါတယ်။မော်ရီယိုထုတ်ပယ်ခံရတဲ့အချိန်မှာချဲစီသင်းဟာပရီးမီးယားလိဂ်ပွဲစဉ်15အပြီးမှ6ပွဲထိရှုံးနေခဲ့ပြီးရာသီအကုန်မှာလည်းချန်ပီယံလိဂ်ဝင်ခွင့်နဲ့လွဲချော်ခဲ့ရပါတယ်။